ီနေ့ညမှာရန်ရံလက်ဆောင်လေးတစ်ခုတော့ကျွန်တော်မိတ်ဆွေများပြောပြခြင်းပါတယ်เนาะအဲ့ဒါတော့ဘာလဲဆိုတော့အလွန်ငွေကြေးလက်လာပါနဲ့ပတ်သက်လို့ခက်ခဲနေတယ်ဆိုရင်အဲ့ဒီကုသိုလ်လေးတစ်ခုလုပ်တာကျွန်တော်အကျဉ်းအထောင်အထောင်တော်တော်များများအလွန်ချောမွေ့အဆင်ပြေသွားတယ်ပေါ့နော်အဲ့တော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအဘမင်းသင်္ခါရနီးเนาะငွေကြေးနဲ့ပတ်သက်ကိစ္စအဘမင်းသင်္ခါရနီးအဘမင်းသင်္ခါရနီးငွေကြေးနဲ့ပတ်သက်တဲ့ကိစ္စအခုတပြင်းအခက်အခဲဖြစ်နေတယ်လက်ထဲကငွေဝင်လာမှကိုဖြစ်မယ်ငွေနဲ့ပတ်သက်တဲ့ကိစ္စအခုကိုအဆင်ပြေမှဖြစ်မယ်ဥပမာတခါကြီးပြကိုကသူများကိုကျွေးပြန်ဆမ်းမယ်အဲ့ကျွေးပြန်ဆမ်းရင်တခုကိုပတ်စံပေးမှရှိတယ်ဒါပေမဲ့ဟိုလူပတ်စံကျွေးမဆမ်းဘူးဆိုကိုဒီဘက်မှာလည်းပြဿနာတက်မယ်ငွေကြေးနဲ့ပတ်သက်လို့တကယ့်ကိုနော်တိုင်ပင်ကိုက်ချင်းဆိုရတဲ့အချိန်မျိုးတွေဒါမှမဟုတ်ပတ်စံကိုတခုကဝင်လာမှပဲဖြစ်မယ်အာတနေ့နာနေကြလို့ရှိရင်တော့ငါစာကြုတ်ချုပ်တာခြံခွက်ကြံတဲ့ငွေခြေရတော့မယ်အခုကစနေနေ့ရောက်နေပြီဂျာမန်တရက်ပဲရှိတော့လေနော်အဲ့လိုပတ်စံအရေးပေါ်ဖြစ်နေပြီအရန်ကိုလိုအပ်နေပြီလိုအပ်နေပြီပေါ့နော်အရန်ကိုလိုအပ်နေပြီအဘမင်းသိင်္ဂါရဲ့နှီးပါငွေချင်းနဲ့ပတ်သက်လို့လက်တော်တော်အခက်ခဲကြုံနေအဘအဲ့နှီးလေးလိုလိုက်တာနဲ့အလွန်အဆင်ပြေတယ်အလွန်ကိုအောင်မြင်တယ်အလွန်အဆင်ပြေတယ်အလွန်ကိုအောင်မြင်တယ်နော်အလွန်ကိုအောင်မြင်တယ်အလွန်မြင်တယ်အလွန်နဲ့ထူးဆန်းတယ်အလွန်နဲ့ထူးဆန်းတယ်အလွန်ကိုလည်းထူးဆန်းတယ်ကျွန်တော်လည်းအကျိန်တော်တော်များများလုပ်ဘူးတယ်အောင်မြင်တယ်ကျွန်တော်မိတ်ဆွေများကိုလည်းအိုင်နီလန်လေးပြောပြပေးဘူးတယ်အောင်မြင်တယ်ဘယ်တက်ရောက်ဖယ်ဖြစ်နေနေဘယ်နေသားသမီးမှာဖြစ်နေနေဘယ်နေရာမှာပဲဖြစ်နေနေဘယ်တိုင်းမြေမှာပဲဖြစ်နေနေအဲ့ဒီနီးကိုဆောင်ရွက်လိုက်ရင်အလွန်အဆင်ပြေတယ်ပတ်စံကိစ္စချေချောမောဖြစ်သွားတယ်နော်အဲ့ဒါဘာလဲဆိုတော့မှုဟင်းနဲ့စွန့်ကတ်တာမှုဟင်းနဲ့စွန့်ကတ်တာအာလွယ်လိုက်တာပေါ့နော်မှုဟင်းနဲ့စွန့်ကတ်တာဒါပေမဲ့ तू ကစနစ်တကျလုပ်မယ်ဆိုရင်အဆင်လေးနှစ်ခုရှိအဲ့ဒါဘာလဲဆိုတော့မိုးပွင့်လေးဝယ်ရတယ်။မင်းဆော်တော်လေးမှဝယ်ရတယ်။မိုးပွင့်လေးဝယ်ပြီးတော့ရေးစေးရတယ်။မိုးအလုံးလေးတွေမဟုတ်အပွင့်လေးတွေဝယ်ရတယ်။မိုးပွင့်လေးတွေဝယ်ရေးစေးပြီးတော့ပကံလေးနဲ့ထည့်ရတယ်။ထည့်ပြီးတော့အရင်ဆုံးဖင်ရအောင်မိုးပန်းမိုးပန်းပွင့်လူတန်းမှလည်းဖင်ရအောင်မိုးပန်းပွင့်နော်ပန်းလူတို့လိုမျိုးပကံလေးနဲ့ထည့်လူလူကောင်းလာမမင်းနဲ့မြတ်ထန်သမားမြတ်ရှိစုဖင်ရအောင်လွှဲတာပလင်ဖြစ်သွားတယ်။မိတ်ဆွေတို့ကမိုးတပကံလှူလိုက်အောင်လည်းဘလို့အကျိုးထူးသွားမလဲဆိုတာတကယ်လူကြည့်မှသိဘူး။မိုးကမကြွားသေးဘူးမချက်သေးဘူးအစိမ့်လိုက်လေမိုးလေးတပကံလူလူပြီးရင်မှုပွင့်လေးတွေလူပြီးရင်ကျွန်တော်တို့မှလေအရန်ပျော်ရွှင်သွားဆိုမှုရတဲ့မျက်နှာလို့ပြောတယ်အလွန်ပျော်ရွှင်ဝင်ကောင်းတဲ့စကားပေါ့နော်ပျော်ရွှင်ကောင်းတဲ့ဝိဇ္ဇာစကားပဲအဲမှုပွင့်တပကံလူပြီးရင်ဤမှုပန်းပွင့်လူတန်းရတော့ကြောင်းငွေကြီးနဲ့ပတ်သက်တဲ့ကိစ္စအလုံးအဆင်ပြေရပါစေဖေရမရဖို့ကိစ္စဆိုတဲ့ရပါစေပေးဖို့ကိစ္စဆိုတဲ့ပေးနိုင်ရပါစေလူလူပြီးသွားလို့ရှိရင်ကျွန်တော်တို့ကမနေ့စောစောလူတယ်နော်10နာရီကြော်ပြီးဆိုရင်စွန့်မယ်10နာရီကြော်ပြီးဆိုရင်စွန့်မယ်10နာရီနဲ့17နာရီအတွင်းထဲမှာမှုကြော်မယ်မှုကြော်တာကတော့ငရုတ်သီးကျက်သွန်နဲ့တတ်တယ်ကြော်ကစုံရဲထဲကြော်လို့ရလာတယ်ကြော်မေးတယ်ကြော်ဖို့မှုကြော်ဖြစ်သွားဖို့မှုရင်းဖြစ်သွားဖို့အရေးကြီးတယ်ကျွန်တော်တို့ကတော့မှုခင်းချက်တာဖြစ်တဲ့အတွက်စီပြန်ရင်ကြံလေးကြော်ချက်ပြီးတော့အဲ့ဒါလေးနဲ့စွန့်ပေါ်မှာတင်လိုက်တာတခါလေးစွန့်ပေါ်ပကံနဲ့ခုမှုကြော်ပြီးသားကြီးတင်ပြီးတော့တောက်တော်ကြီးတစ်ခွန်းနဲ့ဖျားကိုစွန့်ကပ်လိုက်တယ်အဲ့တော့10နာရီနဲ့17နာရီကြာထမင်းတွေစွန်းတွေချက်ပြီးမိုးရင်းတွေချက်ပြီးကပ်ပြီးသွားရင်အဲ့လိုကပ်ပြီးရင်လည်းငွေကြေးနဲ့ပတ်သက်တာအဆင်ပြေပါစေဆူတောင်းတယ်ပြီးသွားရင်17နာရီကျော်တော့အဲ့မိုးရင်းကိုစွန့်ပြီးစားတယ်တေချာကြနာတရင်လုပ်ကြည့်ပါအားရရင်တရင်လောက်လုပ်ကြည့်ပါအလိုလိုကိုပဲငွေကြေးနဲ့ပတ်သက်တဲ့လမ်းကြောင်းပွင့်လာဖို့အခွင့်အလမ်းပေါ်လာတယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေသွားတယ်အဲ့တော့နော်အဲ့တော့ဗျာမဝင်လာဘူးဆိုလည်းမရှုံးပါဘူးပြီးရင်ကိုကမိုးရင်းနဲ့ထမင်းစားရတာပဲနော်ကဲတော့ဒီနေ့ညကျွန်တော်မိတ်ဆွေများငွေကြေးနဲ့ပတ်သက်နေတဲ့ကိစ္စအတွက်ရဖို့ပေးဖို့လုပ်ဖို့ကိုင်ဖို့အခက်အခဲဖြစ်နေတဲ့ဆိုရင်အဘမင်းသိင်္ဂါမှားသားသလိုမှုဟင်းနဲ့စွန့်ကပ်လိုက်ပါငွေကြေးကိစ္စတွေအားလုံးမှုရတဲ့မျက်နှာလိုပျော်ရွှင်စရာတွေနဲ့ခြုံတွေ့ရပြီးအမှန်တကယ်စိတ်ချမ်းသာပါလိမ့်မယ်လို့နော်ကဲအားလုံးကျေနပ်နိုင်နေမယ်လို့ညွှန်လင့်ပါတယ်